မြန်မာစကားကောင်းတွေစိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလုပ်ထားကြပါအောင်လို့背边那陈明江，再度杀了我水壶啊！我牛肉生食，这铁锅啊，拿来就好。龙哥的，恁那谁叫老家是？我地不得面目钱的，不得面目龙眼牛，本身那个铁锅嘛好不过。哎，龙啊，水，我不啊。他怕用那边，不要用毛家伙子啊！哎，他没不喽，英语喽是最新的歌，我比喽不大用那边啊，特别是，怕嘞不大个啦。哎，不大是啊，吃干得的，不然有的时候阿婆话要多，哎，他不大得的，不大是啊，格拉罗破过，每天那么用嘞用过呀，怕比喽不大用歌嘛，对不对？怎么，俺那就没得。没见那也没他没你习惯没，就那么要嘛。看来什么呀？就没了，我跟他拼什么？啊！你那多大的钱了？你老钱嘛嘞，少点都还少点嘛不？小蚂蚁啊嘞嘞，第一我嘛，俺老看你自家表娘的嘞。哦，本来就了，有了多表啊，大都。是啊，都我爸爸呢，有啥比表你了？阿爸我那几把我不做么把不？爸爸，爸。哈哈哈！我毛头在上面，老表妹，我的瓜木呢，老表妹。
ကဲမင်းလေးဘုံမလီပါနဲ့တော့နော်မင်းလေးကိုဒီနားမှာခဏခဏတွေ့တယ်ဒီနားမှာပဲနေတာအမေအမေတော့ပြန်နေတော့အမေလည်းမလာဘူးဘယ်နာမည်နာမည်ဘယ်လိုခေါ်လဲ။ဒီမြဲ။ဒီလေအိမ်မမြဲလဲနဲ့အခုလိုလျှောက်သွားနေဒီလိုဖြစ်တော့မှာပေါ့။ကဲလား။ဟိုကျုပ်ပဲလိုက်ဖို့မယ်အိမ်ကိုနော်။ဟိုရထားလဲထွက်သွားပြီဆိုတော့ကျုပ်နာမည်လဲမှတ်ချောင်းဖတ်ကြည့်ရဲ။ကဲကဲလာကျုပ်လိုက်ဖို့ပါ။ဒါဖြစ်ကြတယ်ခမီးလေး။ခမီးလေးသမီးတင်ငယ်ရောအော်လည်းမလို့ဘုရားရောဆက်တယ်ကျေးဇူးတင်ပါတယ်ယူမကြီးရေကျမသမီးရောအခုလိုအင်ဂျင်နီယာကိုလာပို့တာကျေးဇူးတင်ကြမလို့ပါဦးတော့ကျွန်တော်မျက်စိရှေ့မှာအမြင်မတော်တာတွေ့ရင်ကျွန်တော်ဒီတိုင်းကြည့်နေတယ်ဖြစ်ပါမယ်ဟဲ့သမီးတော့ယူမကြီးစောက်တခုသွားလို့ရောနော်လေသမီးတို့ဘာမှမမဖြစ်ရအောင်ဩဘာဘာမှမကြည့်ဘဲခုတနေ့ကတော့ဝယ်ထားတယ်ကျောက်ပေါ်တစ်ညက်သေးရှိတယ်ဟုတ်ကဲ့ဟိုမကြမ်းကြမ်းကျွန်တော်ဘူသာမှာလည်းကိစ္စလေးရှိလို့ကျွန်တော်ပြန်ခွင့်ပြီပါဘူးဟုတ်ကဲ့ဟိုမကြမ်းကြမ်းကျမတို့အိမ်ကိုလည်းလာလေးပါနော်ဟုတ်ကဲ့ဟုတ်ကဲ့ကိုမကြီးအိမ်မြဲတို့ကိုခဏခဏလာလဲရမယ်နော်ဟုတ်လာပါပေါ့ဟိုအယူပါခေါ်ခဲ့ရမှာကိုမကြီးကလည်းအလကားစားလာပါဗျာအဲကိုမကြီးတယောက်ပဲလာပါမယ်နော်ဟုတ်ပါဘူပါလာကြရုံပါရင်းရေဘာလို့တခုစားဝယ်လာရလဲဘူးတကမဟုတ်ပါဘူးကြောလမ်းစိတ်ကာကာဆိုင်ရဝယ်လာတာပါအတော်နဲ့မဲ့အိမ်ရဲ့လို့စားဖို့သမီးရေဒီမှာရုံပါရင်းကကာဖီနဲ့မုတ်တွေဝယ်လာတယ်ဟေ့ကိုမတိရောက်နေတာဟုတ်အိုးဒါရီဝယ်လာကြမလို့ပါဘူးကိုမကြီးရေဟိုမဲ့အိမ်ရဲ့လို့စားစီချင်လို့ပါနောက်ပြီးအိမ်ကိုလည်းလာလေချင်လို့အိမ်လာလေတာပဲကိုမကြီးရေဒါရီဝယ်လာကြမလို့ပါဟေးเจ๊ยอมไว้ซะโอ้กาฟีเนี่ยหมดแท้เลยนี่กวยโอเคจะไปแล้วตัวโหจนซ้าแก่ไปแล้วตัวโซซ้าโหด้วยอยู่ล่ะตารุอ่ะกวยตารุตารุฉันเนี่ยยอมไว้อ่ะโหเตี่ยวแท้สรอกกาฟีตาก็คักแท้มาบ่เนาะดูบาไว้จ่อเอ้ชิดโหลจုံโหลซ้าล่ะเอ๊ะอ๋อคุณมาจี้ไอ้เมียรุไอ้นาตาซ้าล่ะไหแกว่ายุ่งมันเยไอ้มาเวลาซาบ่ถ้าสู้แล้วโหจนทมิ้นละก็ไปดีลาซาบ่แม่ยุ่งมันเยทมิ้นละไปซาแม่ซื้อซาเล็กขันมาแกว่าดิโหยุ่งมันเยซาเยตอกเยยออวยซาเยชอบผู้บ่ไอ้เมี้ยโหตาวินไปไล่มาจนว่าล่ะไอ้เมี้ยโหตาวินไปมาโหไอ้เมี้ยอ๋อได้บ่ได้กุมารจี้เยกุมารจี้ซาบ่ทมิ้นนี่เฮ้นี่ละกังเอาเฉ็ดจุ้ยมั้ยอวยซาได้อารมณ์ละไอ้เมี้ยชอบไปมั้ยကိုမကြီးဟင်မအိမ်မြဲပါဘယ်သွားမလို့လဲကိုမကြီးစီလာတာလေအတျောက်သေးလာဆိုတော့ဟိုအယူနဲ့တွေ့မှာမကြောက်ဘူးလားအိမ်မြဲကိုတွေ့တာလေကိုမကြီးကဒါပဲပြောနေတာပဲကိုမကြီးထမင်းလာမစားသေးလို့စိတ်ပူပြီးလိုက်လာတာမအိမ်မြဲကိုမကြီးစိတ်ပူနေစိတ်ပူအော်ဘာဖြစ်လို့စိတ်ပူလာလဲဘာမင်းနေပါလဲတကယ်ပြောတာပါမအိမ်မြဲရဲ့မအိမ်ရဲ့ကိုမကြီးကိုစိတ်ပူရဲဆိုရင်ကိုမကြီးကိုယူထားလိုက်ကိုမကြီးအိမ်ရဲ့ကိုတကယ်ချစ်တယ်ဆိုရင်ယူရမှာပေါ့တော့ဟာတကယ်ချစ်တာပါမအိမ်ရဲ့ဟောရမိုးကောင်းခင်ကြီးကိုမအိမ်ရဲ့ကိုသေးတပန်တက်တဆုံးပေါင်းရပါစေလို့သစ္စာပြုပါတယ်ကိုမကြီးကိုမကြီးတကယ်ပြောရနော်ဟောသစ္စာတောင်ဆိုပြီးပဲမအိမ်ရဲ့ဘာလဲမအိမ်ရဲ့မယုံလို့လားယုံပါတယ်ယုံပါတယ်ပေးကြအောင်လို့ထမင်းကြည့်ရအောင်ဒါဆိုရင်မအိမ်မြဲနဲ့ကိုမကြီးချစ်သူတွေဖြစ်သွားပြီပေါ့နော်မကြီးကမင်းနဲ့ငါနဲ့အကြောင်းနေပဲတငယ်ချင်းတွေပေါ့။ဦးငါဒုက္ခရောက်လာလို့မင်းကြီးမှခဏလောက်နေရစီပေါ့။ကဲဘုံနီမင်းနဲ့ငါထွေထူးပြောစရာမလိုပါဘူး။မင်းငါစားလို့စားလိုက်နိုင်တယ်ဆိုရင်မင်းဒီမှာပဲနေပေါ့။ဒါမဲ့တခုရှိရငါသမင်းလာကဘေဘီဟိုဘက်တချံကျော်ကနေငါမှားစားနေတာပေါ့
啊，他说俺那时候尿块比你那么不好吧？哎，第六六个，俺吃住没？没那得大了不？没嘛，你比如俺那顶多六六的苦了，小没过。对吧？我，俺表弟也没有，俺那路呢，俺啥路啥子没？得带龙岗那路呀，好。结束啊，阿姐啊，没结束，俺别说没有吧，对呀。哥嘛，姐啊，一年了，一毛没拿，比你啥了？阿爸皮喽？哦，哥嘛，姐表弟也没一年，哥嘛，姐等下就一用要拿路阿叔。咋办呢？哥嘛，姐为啥的阿龙一年还小兵没？那不阿妹阿来一年又没拿兵？怕你没路来买呢？哥嘛，姐啊。谁表么多好呗，姨姐。哦，妈姨咪啊嘞，不是俺们是不你的妈咪。姑妈姐啊嘞，妈姨咪哦，白到嘛，毛得带弄去。这天呢，妈姨咪说嘞，牛都没呢，咱们吃皮不？咱们吃皮包瓜。哪皮肉来的皮？鸡肉瓜。哎，龙啊，俺那猪腊你嘞，俺也叫你别等眼睛，好你包瓜。都啊跑腿为啥？曼德里嘛跑腿木呢，把那个路西尼来搞。都啊，我一路讲为了跑腿呢，便宜哦，那边多。哎，你路跑腿为啥嘛？是阿没得路吧？没得路不过，哎，同啊，我来教你别等眼睛受的担忧些呢，来看他来米。哎，个的啊，我不啊跑得到那位，我来路讲为寡木呢。唐德那地里家的哦，我下唐家那种，买一面唐家那么对不啦？这卡嘛那么对吧？我咯老么阿路那么对的阿路听你的，咱们唐阿路路，我买一面都是多的卡嘛。买一面，买一面，买一面。妹妹，我们你唱完就来的，不要了。我，陆地要唱完就来了呗，行，叫阿妈不？大妹妹，我们只拉高妹妹，看好多东西。呀，拉高妹妹看好呢？啊，妹妹嘞，拉高也看别孬么嘞？不露在片呢，来叫什么？我们只，是一口说老来没虚荣，唱来假不多。你是要爱来么是有，把我为嘛来么是着？是一苦劳，是也嘛苦个比你呀么啦？现在嘛有病，白嘛他嘛嘞，把那啥追嘛？嗯？小家有嘞，是啦。啊，不么路见路养嘛啥？现在要天朗嘛，你我啥我开开的，哪一天的呀？哦，这嘛新鲜嘛是用表没？这嘛沙田国宝山呢，就多。搞嘛的来？就哪来嘛？走路老么细，干么细，放出掉个，没一年我们就变嘛，就光了。哦，哥们，只有表来上来的才表好嘛。俺们呀，唱着就把路烟雾拉断了。哎，你唱着唱着嘞，你要，我弄的 CD 来是。啊，后来，我妈姐唱着嘞，你要，我弄的 CD 开我妈嘞。我妈姐你来哪呀？你来，我弄的 CD 啊嘛是。可是他妈，我弄啊原 CD 呢。搞嘛明白？就么拉了吧？这街路拉片他妈，我弄 CD 的卡架嘛拉完。贵州怎么样？明兰庄的嘛，沙田也明兰庄，西安庄那边，贵州怎么样？美国送你啦呗？就那年的老多老阿妈包边啊，啊，嘿，你阿家就也不晓得那些呢，他们阿些些老的，哈哈，我拉路被骗了沙田也，你路外面我拉路被骗了呀。嘿，没把劲了，嘿。那个，你还有把劲的，嗯？
งาโลซาตินเลเตียวกูแม่โลธรรมยอมมาနေတဲ့ကောင်ကကြည့်စရာလားဟာလေမင်းငါရဲ့မိမအိမ်မဲကိုကြားခေါ်ခြင်းလို့လားဟဲ့မင်းကိုမတင်တာတဲ့ပုံမှန်အလုံးမရှိအကင်မရှိကြားကိုတရားစေပုံမှန်ငါမိမအိမ်မဲကိုကြားခေါ်ခြင်းတဲ့ပုံမှန်ငါလိုစာသိပြီးကိုစောကားခြင်းတဲ့ပုံမှန် ไอ้ปอมมันเนี่ยเม็งโกกระเด็นมาขอพี่ย้ายไข่มั้ยย้ายไข่มั้ยกว่าน้าเลยอ่ะตะแค่ด้วยงาตะแม่กูโทรลาจိတ်ลาย้ายลาแน่ลาเนี่ยนี่ปะทวยอ่ะบะยิงกาเนี่ยหมั่นเลยโหลล่ะเฮ้ดิมากูมาจี้ศีเนี่ยจิมาตะมียีซาผิดแค่ล่ะหมั่นมาเลย ရှင်ကိုလင့်တော်လို့မဖြစ်ဘူးရှင်ရှင်ဟာထောင်တွက်အလောက်ကငွေတွေကိုခိုးတဲ့သခိုးအခုလည်းခွေးလေခွေးလို့လို့နေနေရတဲ့အကောင်ရှင်အခုကျမရောက်ကြတော့ထိုးလိုက်တယ်လာလုတ်တယ်ဆိုတာရှင်ကျမကိုလက်စားခြေလိုက်တာရှင်ကိုလေပလိမင်းကြီးနဲ့တိုင်ပြီးချောက်ကိုပြစ်မယ်ဟဲ့အေးမြဲတယ်တမြဲရရှိတယ်ဟဲ့ထောင်တွက်ငါသက်မဲ့အကြောင်းနဲ့ကောင်းကောင်းသိခရမယ် ငါမိမအိမ်ရဲ့အပြင်မှာရှိတယ်တော့ခေါ်တာဟုတ်ကဲ့စာရင်ကျွန်တော်ပေါက်ခေါ်လိုက်ပါဟုတ်ကဲ့ ဖိုးစိန်ဆိုတဲ့ကောင်ဘာမှပြန်မလုပ်ဘူးလားဒီလိုရှိတယ်ရွှေကိုပဲအခုတို့ကန်းဆိုတာလွားချီယာနောက်ကိုလိုက်နေတယ်တဲဘင်းကိုပဲအမြဲတမ်းနောက်ကလိုက်ဆရာပြောတာကျွန်တော်နားမလဲပါဘူးဆရာရေမင်းနားလဲအောင်ပြောရရင်ကွာအဲ့ဖိုးစိန်ဆိုတဲ့ကောင်လဲအလုတ်ကပြုတ်ထောင်ကြသွားတယ်ဒါဘလို့ဒီကောင်ငါ့ကိုမတရားနှိပ်စက်တာကို ရာဆွေးအုံမင်းကိုမြမောင်ဆိုတဲ့သူကငါဘက်ကရက်တည်သေးတယ်။ရာဆွေးအုံမင်းကိုမြမောင်ကငါ့ကိုမတရားနှိပ်စက်တဲ့ကိစ္စကိုပလိမင်းကြီးစီကြည့်အစီရင်ခံစာတင်လိုက်တယ်။အော်ဒါကြောင့်စာတင်ဖိုးစိန်အလုပ်ပြုပြီးထောင်ကျသွားတာဟုတ်အခုမှပဲသဘောပေါက်တော့တယ်ဆရာ။အေးအဲ့လိုနဲ့ပဲငါဓမာယုံလေးမှနေရင်တည်းငါဘဝကိုအပြောင်းလဲလုပ်ပေးမယ်။ ဘာစီကိုရောက်လာတယ်ဒီဓမာယုံကအောင်းဓမာယုံလားကွယ်ဟုတ်ပါတယ်အောင်းဓမာယုံပါအာအေး ဘုရားအနီးကဓမ္မယုံဆိုတာဒါပါပဲအေးအောင်ဆိုတဲ့နာမည်လည်းပါမယ်တဲ့ကျုပ်ကဒီဓမ္မယုံမှာသုံးလလောက်အလုပ်လာလုပ်တာအထက်ကညီလာလို့လာခဲ့တာပဲဟုတ်အထက်ကဆိုတာဘယ်ရလဲခင်ဗျာအထက်ကဆိုတာထားမင်မဟုတ်ပါဘူးကွာတခြားဘယ်ရရှိရမလဲဟုတ်စားပါအောင်လားဆိုတော့ ကျုပ်ကလည်းဝါးနေတယ်အတော်ပဲဟိဒါနဲ့ဟိုမောင်ရင်တို့ကာလကလေးတွေကမနေ့ဆိုစီစားတာကိုဘရိတ်ဖတ်လို့ခေါ်တယ်မလားဟိဟိကျုပ်ကအဲ့ဘရိတ်ဖတ်ကိုသိကြတာဒီဘာကြောင့်လဲဆိုတော့ဟမ်ဘာကောင်းဆိုတာငါဘရိတ်ဆိုတာကရှေ့ဖတ်ဆိုတာငါအလုံးပေါ်လိုက်တော့ဆက်ရှိဟောဆက်ရှိဆိုတာတနင်္ဂနွေဦးစီးတဲ့အောင်နေဝင်းပြားဟေးအဲ့တော့ကျုပ်ကအောင်နေဝင်းကျူတဲ့မောင်ရင်နောက်မေးကဘသူတဲ
ဒီဘရိတ်ခါကတော့မမသာသာစီးပြီဟေ့ကဲမကြီးဒါစီးပြီဟေ့ကဲပြေးဆောင်ပါမင်းကျွေးမဲပြေးပြီလေသမင်းမကြီးရမင်းကစီးလေတစ်စက်မှမပါပါလားဟေ့ဟေ့ဒီစမောမင်းကဘသူ့အာကုန်းနဲ့ဒီလောက်တော့မွင်းနေရတာတော့ဟေ့ဒီမဲ့စီမပါရင်ဘယ်အရာမှချောချောမှုမဖြစ်ဘူးကွာနင်းစီမလားပြားမလားဆိုတဲ့စကားကြားဘူးမလားဒီမဲ့ဒင်းကားဗျနော်စီသွားဝယ်ကြည့်ညော့ကော်ဖီလဲပေါ့ကကော်ဖီပဲချားဘူးပါလေပါကော်ဖီဆိုလို့ရှိရင်ကော်ရာတွေဖီလာလုပ်လို့ဖြစ်သွားမှာပေါ့ကွာမင်းရဲ့ဒီမဲ့ကော်ဘီဆိုမှတကယ်ကော်ရာကွာကဲပါငါပြောလို့ဆမ်းပါငါပြောလို့ဆိုလည်းဆမ်းပါမင်းကဓာတ်တလို့နတ်တလို့နှုတ်ဆမ်းပါနဲ့ဓာတ်တလို့နတ်တလို့ဆိုပါပါရဲ့ဓာတ်တလို့နတ်တလို့ဆိုမဟုတ်ပါဘူးခင်ဗျမကြီးရဲ့မှဓာတ်တလို့ဆိုတာဝိဇ္ဇာလို့လို့ပြောတာနတ်တလို့ဆိုတာနတ်ကိုပြောတာကွာကဲပါငါခိုင်လို့ပဲသွားဝင်ဆမ်းပါကွာကော်ဖီကော်ဖီကော်ဖီခင်ဗျာကော်ဖီစီပါတက်တော့မကြီးမုံစိုးမအိမ်ကကြွက်ကိုကြည့်လို့မလုပ်ဆောင်ပါနဲ့ဒါပေမဲ့လောင်းထက်လိုက်ဆမ်းပါလောင်းလိုက်ဆမ်းပါအေးဒီလိုမှပေါ့ကွာလောလောအေးဒီမှာမကြီးစီရွှဲရင်လေလောဟာသာမောင်းတော့စားလို့ကောင်းနေကွာကမကြီးလို့ခေါ်ကြတယ်။ဟုတ်ပါတယ်ပါ။မင်းနာမင်းကနဝင်းနာပဲ။ကိုကနှစ်မှတ်ကံကကြီးရတယ်။အလုံးမလားကိုပါ။အဲ့တော့ဘာဖြစ်လဲပါ။ဟေးအဲ့ဒီနာမည်ပဲရှင်တွေကကောင်းကောင်းနေရတယ်။ဒီကောင်းမနေရရင်ဘဝပြတ်တော့တာပဲ။အေးဘဝပြည့်ရင်မဘဝတည်းလေဝါတည်းလေပြတ်တော့တာပဲ။ဘာပြောတဲ့နဝင်းနေပါလေဆိုတော့ကျွန်တော်မသိဘူး။ဘဝပြက်ခဲ့တယ်ဆိုတာဟုတ်တယ်။ကောင်းကောင်းမနေရအောင်ဆိုတာလည်းဟုတ်တယ်။မဝတစ်ချက်ဝတစ်ချက်ဆိုတာဟုတ်ဆုံးပဲပါ။ဒီရရှိလျှောက်ပြီးတော့ကောင်းကောင်းနေပါမယ်။မင်းဒီနေ့လုံးပေါ့ကွာ။ဒီနေ့ဒီတကြံလူပြည်လူတကြံမင်းစင်းနေနေပေါ့။ဟေးဒီမှာမကြည့်။တကြံရီလေးပါလေဆိုအောင်ပြင်ထွက်ပြီးကွာ။ဒါနေပေါ့။မင်းပါလေတောက်ကြတာပါကဒီနေ့ကလည်းတောက်ကြ 9:45 မိနစ်ထူတာနဲ့တောက်ကြတဲ့ချိန်နှွင်းစီပြီရေဘက်ခံထွက်ပြီတော့ဒီကောင်းပြီအဖကနေမင်းကိုမွေကိုမှမဆလိုက်ပဲကဲမပြီးတော့
ไอ้บรรเมียเจ๊ดเลยสรว่าจนตะคํามาไม่จ้าวอูตะทีเอ๊ะเมอะกูจ้าบูบีมะล่ะงาแลไอ้บรรเมียนี่เนี่ยอบ้าสีโหยောက်ตัวတော့บรรเมียหมองโหลละปูซีดาได้หลูนี่မျိုးเด้มาอ๋อพยาบ่มาบ่จောက်ดีเจ๋ดาบ่อลูเยตลอดวายอยู่จ้ะจนเราไม่รู้อ่ะอูดาแม้จนเราฉีดตองน้ํามาจ่าละได้จောက်ดีจนเราอยู่ละเลยบ่โกลงบ่ กูลงซะรอนึ่มเว้ยว่ะเมียง่าโหละเว้ยเป็ดเนี่ยปี้เลยซะรอละเว้ยลันละเว้ยลันซะราสีบัวอีกล่ะไอ้ดาเมียสีบัวอีลงมาเมียสีเอ๊ะจะว่าอะไรเอ๊ะตะเมียลีอยู่ตลอดก้าวน่ะเว้ยว่ะเอ๊ะเฉิงน้องขาอ๋อส่งพี่รอย้อมเว้ยปิโลเลย อันไหนเนี่ยไม่หลุผิดบีไม่หลุผิดบีเออกูลงแน่กันนี่พี่รออกางลงหมดอยู่ยุยพี่รอตะลงกูพยายามมาตุ้มแม่จันเนี่ยตะลงกูชุยเนี่ยกวนพี่รอเมียเล็ดตะจะมาเว้ยหุบล่ะโอเคไอ้จันเนี่ยคนลงกูย้อมพี่รอโลกะซักข่มมาเมตะลีกาหวนกะทําเองโอเคป่ะ ยาวลงไม่อยากหรอกป่ะเมียกันซะดาနှိမ်ပါနေတော့မင်းကိုမှရှိတဲ့အယောင်တွေကမင်းခုမီးกว่าဒီတော့မင်းပဒမ ्या ဘဲကြိုင်ကြိုင်စိန်ကိုပဲကြိုင်ကြိုင်မင်းလည်းပြီးတော့သူတို့ကရောပြီးအယောင်ပိတ်ကုန်ပြီဒီတော့မင်းကငါကောင်းလျှောက်ပြီမလားကိုယ်တိုင်ဟုတ်ရပါရဲ့ပါရဲ့ကျွန်တော်ကတော့ကြော်လျှောက်ပါမယ်ငါယူလျှောက်မှာမဟုတ်ဘူးဟိုရှေးတုန်းကဘယ်နေ ကားစားတာဆန်းလာနှိမ်ပါတဲ့အခါမှာကောင်းစေးမင်္ဂလာပြုသူလူငါရှော်ပြီးပါဟုတ်လားဟုတ်ကဲ့ပါအေးငါကောင်းလျှော်ပေးပြီးရင်မင်းသွားရောက်အေးရောင်းတဲ့အခါမှာဈေးအစစ်မခံနဲ့ကွာဈေးအစစ်မခံနဲ့โอเคမင်းရောင်းမယ်ပစ္စည်းကဗရမ ्या နော်ခင်းရဲ့ကစုံရဲ့ရောင်းတာမဟုတ်ဘူးဟုတ်တယ်မလားခင်းနဲ့ဟန်နဲ့ရောင်းရတယ်မကြီး เอ้เมียหามังงาမျိုးเนี่ยยูเนี่ยไล่ပြီးတော့ยินนาปิสิยောင်းเนี่ยปုံစံမျိုးပေါ့ရှင်းလားโอเคကျွန်တော်သဘောပါပါပြီပါဘာအခုလို့ချမ်းသာလာတာအဘရဲ့ကျေးဇူးကြောင့်အနေနဲ့ဒါဆိုရင်ဒီပရမ ्या ကြီးတွေရောင်းထွက်အောင်မှာပါဟုတ်ဘူးသူတော်ကောင်းနတ်ကောင်းမှာလေဆိုတာဒါမျိုးပေါ့တတိယ အခုတတိပြောတဲ့အဘဆိုတဲ့ပုံကြီးကလောကမှာကြီးပွားချမ်းသာတဲ့နည်းတို့အကုန်သိတယ်နော်ဟုတ်တယ်ငါအနေနဲ့ကလည်းအခုချိန်ကြီးအဘရဲ့အဆုံးအမကိုခံယူနေတော့မယ်ရွှေဦးရဲ့ဘိုးဘိုးအော်လေးလုပ်ခဲ့ကြရတော့ခဲကြော်နေ ဘာကလာမလဲခင်ဗျာကြောင်းကြရအင်တာကန်ကောင်းလေဗျဟုတ်ကိုဘွားကလေဟိုတတိယစတူးတန်ရပစ္စည်းတို့ရောင်းရင်ရိုးရောင်းတာမဟုတ်ဘူးရှေဟိုအော်လန်နဲ့အော်ပြီးတော့ပုံလိုပက်ကလေးတွေပြောင်းရောင်းတာဟာဘယ်လိုပဲဖြစ်ဖြစ်ဗျာပစ္စည်းရောင်းထက်ကွာရေးကြီးတယ်ဟုတ်လားဟုတ်ကဲ့အားကြောင့်လဲကျုပ်ကအဲ့ဒီဘက်ကိုတာဝန်ပေးထားတာပေါ့ဟိုမက်ကလမကလည်းကိုဘွားကလည်းသာထုတ်တယ်အော်မဟုတ်ပါ
맞게마바ပြောခြင်းတို့လေဟင်바래나가조ထုတ်ခြင်းတို့아မဟုတ်ပါဘူးတတိရေဟိုတတိအင်းကောင်းပြုလို့လေပါလေမစဉ်းစားတော့ဘူးလားလို့မက္ကလမကျုပ်ကဒီတိုင်းကောင်းကောင်းမကြည့်ချင်တော့ဘူးနဲ့တူရဟမ်အဲ့လိုမပါဘူးတတိရေဟိုတတိမှာလေတပည့်တပန်းနေဘလောက်ပဲပေါ်ပေါ်ကိုနေထိုင်မကောင်းတဲ့အခါမှာပြုစုဖို့လေဇနီးမယားတယောက်တော့လိုအပ်ပါတယ်မက္ကလမကျုပ်ကမိမမယူတော့ဘူးလို့အဓိဋ္ဌာန်ထားတာမဟုတ်ဘူးတင်းတော်သာတွေ့ရင်တော့ယူမှာပေါ့ဗျဟုတ်အဲ့ဒါဆိုလို့ရှိရင်တင်းတော်တော်လေးများတွေ့ရင်ပြောရမလားယင်ဘာလဲကျုပ်ကိုတောသူတယောက်နဲ့များပေးစားမလို့လားဟမ်
တထင်းရလဲတောသူမှမနှောပြူလားရှင်အာဒီအတာနဲ့ဗျာတင့်တော်ပါမလားအဲ့ဒါမှစိတ်ချရတာကိုတထင်းရဲ့ခက်လေလေတရဆိုရင်တထင်းကိုရောင်းစားပြီးနောက်လိမ်သွားရင်ဘယ်နဲ့လို့ဘဂလမအေးကျုပ်ကအသက်40ကျော်ပြီလို့မလီဒီရွယ်မှာခက်ငယ်ငယ်လေးယူလိုက်ရင်တထင်းအတွက်ဆေးပေးမိယူလဲရတယ်အသက်ရှည်သေးလေးလည်းဖြစ်တာပေါ့တထင်းရဲ့တထင်းအတွက်ကျွန်မစေတနာနဲ့ပြောတာနော်တထင်းဘာမှမကြည့်ပါဘူးသွားလိုက်ပါဦးတထင်းမင်းရှင်တထင်းမင်းဟိုတထင်းမင်းအတွက်လေအသက်ရှည်သေးလေးပါလာပါပြီရှင်သမီးရေမြတ်ဘာကြီးရှောက်လို့တာလေကျုပ်အသက်40ကျော်ပြီနော်ဒီကလေးမှအလွန်ဆုံး20ဆုံးရုံပဲရှိပါတင့်တော်ပါမလားတတိဒါကျမသမီးလေတတိနဲ့မှနေရာမကြဘူးဆိုရင်တော်တတိမှုစုဖို့တယောက်နဲ့ပြေးစားရတော့မှာတတိရဲ့အဲ့တော်တတိကလေဟိုအသက်60ကျော်နေပြီအဲ့လောက်အသက်ကြီးတဲ့လူနဲ့ဆိုရင်ကောင်းပါဦးဗျာသနာပါလေအဲ့ဒါဆိုလေတထေးပဲယူလိုက်လေကျွန်တော်ပဲကြီးပဲမမီးနဲ့ဦးလေမိန်းကလေးဘက်ကဆန္ဒကိုလည်းမပြောအောင်ဟိုမိန်းကလေးနာမည်လို့ခေါ်တယ်မဆက်ပြီလို့ခေါ်ပါလေဂျာဖြူနာမည်နဲ့မိန်းကလေးရဲ့ပုံပန်းနဲ့လည်းလိုက်ပါလေစိတ်ထားလေးသာဖြူစင်မဲ့ဆိုရင်အဖိုးဖြတ်လို့မရနိုင်တဲ့မိန်းကလေးတူဖြစ်မှာမကြဖြူမင်းမေကကူလေးနဲ့ပေးစားဖို့စီစဉ်နေတယ်။အဲ့ဒါမင်းရဲ့သဘောထား။ညီကလေးစမနာကိုကြာပြူနေနဲ့ညှိဆိုင်မှုမရှိပါဘူး။ဘက်ကလမ။ရှင်။ဒီကိစ္စကိုခင်ဗျားယောက်ျားဘောအတိုင်းပဲပြီးလား။အော်ကိုဖုန်းအောင်ဒီပဲနဲ့ကျွန်မဘာမှမလုပ်ပါဘူးတထေးရဲ့။ပြီးပြီပါပြီ။အော်မီ။အဲ့ဒါဆိုရင်မကြာပြူနဲ့ကျုပ်ရဲ့မင်္ဂလာပွဲကိုအမြန်ဆုံးစီစဉ်ပြီးတော့ရှင်ဦးဂျာဗျအိမ်ကိုလွမ်းနေလားခဏတစ်ပြုတ်ပြန်မယ်ဆိုရင်ဦးလိုက်ပို့ပြန်မယ်လေလမ်းနေလို့လည်းမဟုတ်ပါဘူးလေဂျာဗျအိမ်နောက်ရှင်မတယောက်ဖြစ်နေပြီဆိုတော့ဂျာဗျသိပါတယ်ဂျာဗျကိုဦးတစ်ခုမေးမယ်နော်ဂျာဗျမျက်မှန်ဖြေမလားဦးကဘာမင်းလို့လဲဂျာဗျမျက်မှန်ဖြေမှာပေါ့ဦးကိုဂျာဗျလက်ထပ်ခဲ့တာဟာကြာပြူရဲ့မိဘတွေတိုက်တွန်းချက်ကြောင့်လားဟုတ်ကြာပြူရဲ့သဘောကလည်းဥပ္ပိချင်တယ်အဆောင်ကတော့လေဦးကိုကြာပြူကကြာပြူရဲ့မိဘတွေခံနာရရေငေါတန်းလုပ်ရမယ်လက်ထပ်ပြန်ဟိုဒါပေမဲ့
ဖြည်းဖြည်းနဲ့တော့တဖြည်းဖြည်းနဲ့ဆက်ပြောလိုက်ကြပြီ။ဟမ်နားရှက်စရာတွေကြာမပြောချင်ပါဘူး။ဟောဦးနဲ့ကြာပြူကြမှာဘာရှက်စရာတွေလို့လဲ။ကြပြောပါ။ဦးကြာပြူကတဖြည်းဖြည်းနဲ့ချစ်လာတယ်လို့ပြောတာ။သိပြီလားချစ်ဦးရဲ့။ဘလို့ဦးကိုဘလို့ခေါ်လိုက်တယ်ဟုတ်တယ်လေဦးကကြာပြီကွာမှာကြာပြီအချိန်မလို့ချစ်ဦးလို့ခေါ်လိုက်တာချစ်လိုက်တာကြာပြီပဲစားလို့ရပြီအားလုံးစင်နေမယ်ချာပြူလေးရောပဲပြုံးနဲ့ထမင်းကန်းကြိုက်ရပါခြေကူကိုအားနာပြီးတော့မစားခြင်းမလားစားလိုက်ပါအားခြေကူကလည်းချာပြူကတော်သူပါခြေကူရဲ့ခြေကူကြိုက်တာဆိုရင်ချာပြူလည်းစားနိုင်ရမှာဟုတ်ပါလားအားခြေကူမစားတော့မစားဘဲလုံးရခိုင်းလိုက်အောင်ကြာပြီကခြေဟုကိုရန်ကူစိုက်တာပဲနော်ကြာပြီကခြေဟုကိုရန်ချစ်တာဟုတ်ခြေဟုရဲ့အဲ့ဒါကြောင့်ခေါ်တာဟုတ်ပဲကြည့်လေဦးလို့ခေါ်ရနေပြီးတော့ခြေဟုလို့ပြောင်းခေါ်တာပေါ့ခြေဟုကလည်းကြာပြီကိုရန်ချစ်ပါလေကွာအချစ်ချင်းတူရင်တောင်မှကြာပြီကပုံမှာပါနော်ဘာဖြစ်လို့ဘာဖြစ်လို့လဲဆိုတော့ခြေဟုကြိုက်တာကိုကြာပြီကမှတ်ထားလို့ပေါ့ကဲဒါဖြင့်ပြောစမ်းပါဦးခြေဟုပါလေကြိုက်ချစ်ဦးကမနေ့စောင်းထမင်းကျန်းနဲ့ပဲပြုံးနဲ့စားမယ်ပြင်ရင်နဲ့တောက်ဟုတ်ပြီပြီးတော့ဝက်သားကိုခင်းကျင်သေးလေးနဲ့ဆက်ဆက်လေးချစ်သားတာကိုကြိုက်တယ်ငါတလဲတို့စီးနှင်းနှက်လေးနဲ့အုတ်ကတ်ချက်ထားတာကိုကြိုက်တယ်မလားဂျာပြီကပိတ်ကြော်တာပဲကွာချစ်ဦးပါလေကြိုက်တယ်ဆိုတာမှတ်ထားရနော်အဲ့ဒါကြောင့်ပြောတာပေါ့ဂျာပြီကချစ်ဦးထက်ပိုချစ်ပါတယ်လို့ဟုတ်ပါတယ်ဗျာဟုတ်ပါတယ်စကြာပြီ။မာချီစံ။လာလိုက်တာ။ဒါရ။ဒါရကြာပြူအတွက်ပေါ့။ကြာပြူအတွက်ချီဦးဝင်ထားတာလေ။ကြာပြူထားရင်မလို့ရှင်မအောင်ချီဦးရဲ့။ကြာပြူကချီဦးကိုလက်ထပ်ခဲ့တာ။ဒါလိုရှင်တော့မဟုတ်တာ။ချီဦးကကြာပြူတကယ်ချစ်လို့ကိုယူခဲ့တာ။ဂျုံပါလေဗျာ။အဲ့ဒါကြောင့်ချီဦးကကြာပြူကိုပို့ပြီးချင်ရတာ။ကဲ။ကြာပြူကိုချီဦးကိုယ်တိုင်ဆင်ပေးမယ်။
တင်းခေါ်တော့မရမှာကြာပြီအဲ့လိုပွဲလမ်းတကယ်ကိုသွားချင်လာမှာဟောကြာပြီပါလေကွာခြေဦးနဲ့အရင်းအီးဆုံးမိတ်ဆွေမဟုတ်လို့ပါခြေဦးကြောက်လေပွားလို့ဖေကောင်းပါမယ်ခြေဦးဘယ်လိုရှိရင်ကြာရင်နေနေမှာကြာပြီအဲ့လိုလူတွေညာကြတော့မေးတတ်ပါကဲကြာပြီတော့ပါဗျာနော်တတိတတိအောက်မှာဧည့်သည်ရောက်နေဘယ်ဧည့်တွေလဲကွာကြာပြီရဲ့အပင်နဲ့မေးလို့ပြောတာပဲဟောကိုပေါ်အောင်နဲ့မက်ကလမာလို့ညာကွာမေးဧည့်ခံထားလဲပြီးတာပဲဟုတ်ကဲ့တတိအဲ့တော့ကြာပြီအပင်နဲ့နော်ဟုတ်ကြပြီတောင်လေးပဲရှိပါသေးတယ်တမီးရဲ့တမီးလေးမမေတမီးလေးကတတိမကြီးဖြစ်နေကြူကိုတမီးလေးတို့မင်္ဂလာဆောင်တော့ကလေအမေတို့လူကြောင်အတဆင်သိရပါတယ်တမီးရဲ့ဒီကွာဖေလေအဲ့ချိန်တော့ခရီးစိတ်မတက်နိုင်တော့တမီးရဲ့မင်္ဂလာဝဲမလာနိုင်ဘူးဖေကလည်းစိတ်မကောင်းစရာပြောမနေပါနဲ့အခုဆိုလို့ရှိရင်ပျော်ရွှင်နေမယ်လေနော်ပြောလဲစနိုင်လဲဆက်ပြောရအောင်အမေကထောင်ထွက်တို့ဘာလို့အင်းကိုလာသွားလဲအဲ့ဒီထောင်ထွက်ထိုင်သွားတဲ့နေရာကိုဘဝနုနဲ့စေးပြရတယ်ရှင်အခုလဲကိုမကြီးထိုင်သွားတဲ့နေရာကိုဘဝနုနဲ့စေးခိုင်းအောင်ပါပဲကိုမကြီးနေတိုင်းလာရင်နေတိုင်းဘဝနုနဲ့စေးပြရမှာရှင်အခုချိန်ခါမှာဘဝနုကအရန်စေးကြည့်နေကောင်းပါပြီမိုက်ကြုံမလာတော့ပါတကယ်လို့လာဖြစ်ရင်တော့မှနွားနုစည်းကြတဲ့အခါကျမှလာပါ